လာမယ့်နိုဝင်ဘာလဆယ့်ရက်နေ့မှာကျင်းပမယ့်၂၀၃၀အတွက်ရွေးကောက်ပွဲဟာကိုဗစ်ကာလအတွင်းကျင်းပမှာဖြစ်တဲ့အတွက်လူစုလူဝေးမဖြစ်စေဘဲလူဦးရေနဲ့နဲ့မဲယုံတွေကိုအရင်ကထက်ပိုတိုးတဲ့လေလို့တာဝန်ကြမဲ့ဆရာဆရာမတွေကပြောပါရတယ်။ဘေကိုးတိုင်းတာဝရီခရိုင်မဲလာမြို့နယ်ကဆရာမနှစ်ဦးကိုဒီဝီဝီကမဲမြတ်တဲ့အခါမဲယုံကိုလာရောက်မဲပေးကြမယ့်မဲဆန္ဒရှင်တွေကိုလူစုလူဝေးမဖြစ်အောင်မဲလာပေးရမယ့်အချိန်ကိုရက်ွက်ကြီးဝါလိုက်အလှဲ့ကြစီစဉ်ပြီး စည်းကန်းတကြားနဲ့မဲယုံတွေကိုပို့ပြီးတိုးတဲ့တယ်လို့ပြောပါရတယ်။ဒီယောဂကြီးကနောက်ထပ်နှစ်ပတ်သုံးပတ်လောက်လဲဒီတိုင်းပဲဆက်သွားနေမယ်ဆိုရင်တော့တောင်ဝန်ရှိတဲ့တွေမှာဘလို့ဆောင်ရွက်မယ်ဆိုတဲ့အစီအစဉ်ရှိမယ်ဆိုတာကိုယုံကြည်ထားတယ်လို့မေလာမြုပ်နယ်ကအကြောင်းဆ iam မတအူးဖြစ်သူဒေါ်ထုထုအောင်ကပြောပါရတယ်။ပြီးခဲ့တဲ့2005ထွထုရဲကောက်ပွဲမှာမဲယုံမှုလို့ခဲ့ဘူးတဲ့ရန်ကုန်တိုင်းကိုညောင်ကုန်းမြို့နယ်အထက်ခါ၈ကအထက်တန်းပြဆ iam မတအူးကတော့ ၆ပြေ၆ရောင်မယ်ဆိုရင်လူကြီးနည်းနည်းမဲုံမြャမြャမအချိန်မီနိုင်မယ်ထင်တယ်လို့ပြောပါတယ်မဲပြဲမဲ့သူတွေကလည်းမိမိမဲဆင်းအမှတ်ကိုတခြားတိထားရင်မဲဆင်းရှာတဲ့အခါအချိန်ကြာမြင့်မှုညောနေနေမယ်လို့လဲဒီပူပီကမင်းမြန်ထားတဲ့ဆရာဆရာမတွေကပြောပါတယ်ချမ်ပီယံရောင်ပိုင်းမူဆယ်မြို့မုံဘော်ဒေတာကဆရာတူးနဲ့ဆရာမတူးကတော့သူတို့ဒေတာမှာယောဂပိုးလဲတိတ်မွတွေ့တဲ့အဲ့အတွက်မဲုံမှာတာဝန်ကြာလဲ စိုးရိမ်မှုတိတ်မရှိဘူးလို့ဆိုထားပါတယ်။မွန်မော်တေတာ၊နတ်ချက်မူလွန်ကျောင်းကဆရာဥဘာရန်ဆိုင်ကတော့ကျမကြီးလမ်းညွန်ချက်တွေအတွိုင်း social distancing နဲ့စနစ်တကျဆိုရင်အဆင်ပြေပါတယ်။မဖြစ်မနေဆိုရင် PP ဝတ်ဆောင်ရှိတယ်လို့ DVV ကိုပြောပါတယ်။အထွေထွေရပ်ကောက်ပွဲမှာ COVID ကာဝယ်တန်းချုံရင်းနဲ့အညီဆောင်ရရမဲ့ဆံလုံငန်းလမ်းညွန်ချက်တွေထုတ်ပြန်ထားပြီးမဲယုံမှာတာဝန်ကြမဲ့ဆရာဆရာမတွေကတော့အကြောင်းကြားတာ ではお كم や。